အားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့အားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Paris Saint-Germain ရဲ့ Superstar Leo Messi ကဒီနေ့ရဒီမှာသူ့ရဲ့ပုံစံကောင်းပြသနေမှုကဥရောပ Champions League ပြိုင်ပွဲနဲ့ကမ္ဘာဖလားပြိုင်ပွဲမှာပိုဆွဲနိုင်ဖို့အတွက်သူတို့အတွက်ပုံမအခွင့်အရေးရှိလာတယ်လို့ဆိုထားတယ်သူပြင်သူ့ရဲ့အသင်းပေါ်တွေဖြစ်တဲ့ Neymar နဲ့ Mbappe နဲ့အကောင်းဆုံးတွဲကစားလာနိုင်ခဲ့ပြီးတဲ့နောက်ပိုင်းဒီရာသီမှာ PSG ကို Champions League ပြိုင်ပွဲမှာအဓိကစောင့်ကြည့်ရမယ့်အသင်းတစ်သင်းဖြစ်သူကဆိုခဲ့သလိုဒီရာသီအတွင်းမှာသူတို့အသင်းရဲ့တိုးတက်မှုတွေအများကြီးရှိခဲ့ပြီးဒီ၃ယောက်ရဲ့တိုက်စစ်ပိုင်းကပြိုင်ပတ်ဒီအတွက်တကယ်ကိုစောင့်ကြည့်ရမယ့်အတွဲဖြစ်လာပြီလို့သူကဆိုလိုက်တယ် Real Madrid အသင်းရဲ့တိုက်စစ်မှု Karim Benzema ကတော့ဟိုတနေ့ကကစားခဲ့တဲ့ Sevilla နဲ့ပွဲမှာဒဏ်ရာပြသနာကြောင့်ဝင်မကစားနိုင်ခဲ့ပေမဲ့သူ့ရဲ့ Ballon d'Or ဆုနဲ့ပြည်သက်တွေကိုနှုတ်ဆက်ခဲ့တယ်။အဲ့ပွဲမှာသူမပါခဲ့ပေမဲ့ Real Madrid အသင်းက Rodrigo ဦးဆောင်ခဲ့ပြီးထုံးစံအတိုင်း Valverde ခြေစွမ်းပြပြီးတော့ Sevilla ကိုနိုင်သွားခဲ့တယ်။ Real Madrid နီးပြ Carlo Ancelotti က Karim Benzema တယောက်လာမဲ့တပတ်မှပဲပြန်ပါနိုင်ပြီး Champions League ပွဲကိုတော့သူလွဲချော်ဖို့ရှိတယ်လို့ဆိုထားပါတယ်။ Carlo Ancelotti ကကမ္ဘာ့ပလပြိုင်ပွဲကြီးကိုစောင့်ရသည့်ကာလမှာကျင်းပတာကနီးပြအလုံးအတွက်တကယ်ကိုခက်ခဲစေတဲ့အခြေအနေမျိုးဖြစ်သလိုနီးပြအလုံးအတွက်လောက်ရခံရတကယ်ကိုရှုပ်ထွေးလို့နေလို့ဆိုလိုက်တယ်။ကမ္ဘာတွေဒဏ်ရာရမှာပွဲတွေဇက်တိုက်များတဲ့အခြေအနေဒီအလုံးကိုသူတို့ဘက်ကတေချာပြီးတော့ပြင်ဆင်ရပြီးပွဲတစ်ပွဲကိုကစားမတွေကိုရွေးထုတ်ရတာဖြစ်ပြီးအမတန်ခက်ခဲလို့နေလို့ဆိုခဲ့တာပါဘာဆိုနာအသင်းရဲ့ကွင်းလေကစားမ Frankie De Jong ကတော့ကလပ်သင်းကသူ့အပေါ်ကိုပေးရမယ့်လောက်ခလာစာတွေကိုအသင်းကပေးချေနိုင်တော့မှာဖြစ်တယ်2026အထိသူ့ရဲ့လောက်ခလာစာကိုပေးချေဖို့သဘောတူထားပေမဲ့လေဘာဆိုနာအသင်းကအသစ်ကမ်းလှမ်းထားတဲ့လာစာရှော့ချမဲ့အစီအစဉ်ကိုတော့သူကလက်မခံသေးဘူးလို့ Dario Sports မှာဖော်ပြထားတယ်ဘာဆိုနာအသင်းကတော့လက်ရှိမှာဥရောပထိပ်တန်းကလပ်တွေရဲ့ကစားမတွေတဲကအလွတ်ပြောင်းရွှေ့ခြင်းနဲ့ပြောင်းရွှေ့နိုင်မဲ့ကစားမတွေကိုအဓိကခေါ်ယူဖို့ပြင်ဆင်နေရှိတယ်။အဓိကကတော့သူတို့ကလပ်အသင်းရဲ့ငွေကြေးပိုင်းဆိုင်ရာအခက်အခဲတွေကြောင့်ပြောင်းရွှေ့ခြင်းနဲ့အများကြီးပေးရမယ့်ကစားမတွေထက်အလွတ်ပြောင်းရွှေ့ခြင်းနဲ့ကစားမတွေကိုအဓိကခေါ်ယူဖို့ဈေးကွက်တွေမှာထပ်ပြီးကြိုးပမ်းသွားမယ်လို့ဆိုထားတာလည်းဖြစ်တယ်။ Inter Milan တိုက်စစ်မှု Lautaro Martinez ကလက်ရှိမှာကလပ်အသင်းတော်တော်များများကသူ့ဘောကိုကမ္ဘာဖလားပြိုင်ပွဲလွဲချော်နိုင်တဲ့အနေအထားမျိုးရှိမှာဆိုလို့ရှောင်ကစားနေတယ်ဆိုတဲ့အကြောင်းတွေကိုသူကညှဉ်းဆန်လိုက်တယ်သူ့အနေနဲ့ကမ္ဘာဖလားကိုလုံးဝမစင်စားကြောက်လက်ရှိအချိန်မှာသူ့အနေနဲ့ကလပ်အသင်းတွက်တာအာယုဆိုင်နေပြီးတော့အာဂျင်တီးနားနဲ့ကမ္ဘာဖလားပြိုင်ပွဲကိုဒဏ်ရာမရဘဲကစားဖို့ရည်မှန်းထားပေမဲ့အခုလိုမျိုးကမ္ဘာဖလားပြိုင်ပွဲကြီးတစ်ခုလုံးကိုကြိုစင်စားထားတဲ့အနေထားမျိုးမရှိဘူးလို့သူကညှဉ်းဆန်လိုက်တာပါဒါဂျူဗန်တက်စ်အသင်းရဲ့နီးပြားမတ်အလဂရီကလူငယ်တိုက်စစ်မှုမွိုက်ဆက်စကိန်းကိုနောက်တစ်ခါအခွင့်အရေးပေးဖို့ဆုံးဖြတ်ခဲ့တဲ့ဆုံးဖြတ်ချက်မှန်ကန်ခဲ့တယ်လို့ဆိုရဲဟိုတနေ့ကကစားခဲ့တဲ့ပွဲမှာမွိုက်ဆက်စကိန်းခြေစွမ်းပြနိုင်ခဲ့တယ်လို့ယာတီကုံမာအေဗတန်ကိုပြန်ရပွဲရှိပေမဲ့နီးပြားမတ်အလဂရီကတော့သူ့ကိုသဘောကျလျက်ရှိတယ်လို့ဆိုထားပါတယ်ချယ်ဆီအသင်းရဲ့နီးပြားဟောင်းသောမတ်တူကေကနီးပြားလက်မှတ်ဖြစ်နေပြီးအသင်းအသစ်ကိုစောင့်မျှော်နေတဲ့အချိန်အက်စတိုဗီလာအသင်းကသူ့ဘောကိုကမ်းလှမ်းမှုကိုပယ်ချပါတယ်ဗီလာရဲ့ကံလာမှုကိုစိတ်ဝင်စားမှုမရှိလို့ထိတ်တန်းကလပ်တီရဲ့ကံလာမှုကိုစောင့်မျှော်လျက်ရှိနေလို့မော်ရီစီယိုပိုချက်တီနိုကလည်းဒီတိုင်းအက်စတန်ဗီလာနီးပြရာတူးကိုညှဉ်းဆန်ပယ်ချထားတာလည်းဖြစ်တယ်မန်ချက်စတာစီးတီးရဲ့တိုက်စစ်မှုအဲလန်ဟာလန်ကဟိုတနေ့ကပွဲမှာ2ဂိုးထပ်သွင်းတဲ့အတွက်အောက်တိုဘာ22ရက်နေ့မှာတွင်ပရီးမီးယားလီဂ်တွင်ကို18ဂိုးထိရှိသွားတယ်ဘရိုက်တန်ရဲ့ပွဲမှာသွင်းခဲ့တဲ့2ဂိုးကြောင့်ဒီနေ့ရာသီအတွက်မှာအဲလန်ဟာလန်ဟာပြိုင်ပွဲစုံမှာ22ဂိုးသွင်းထားသလိုဒီနေ့ရာသီအတွက်သူ့ရဲ့အကောင်းဆုံးခြေစွမ်းကိုဆက်ပြီးစွမ်းဆောင်နေစေဖြစ်တဲ့ Manchester City ရဲ့အသင်းကောင်းဆောင်အဲခိုင်ဂွန်ဒွန်ဂန်ကတော့2023နွေရာသီမှာအသင်းနဲ့လမ်းခွဲပွဲရှိတယ်။စာချုပ်ကနောက်ဆုံးနှစ်ကိုရောက်ပြီးလက်ရှိချိန်ဒီကလပ်အသင်းကသူ့ကိုတတ်တန်းတိုးဖို့မတည်ကြတဲ့အချိန်မှာကာလာတဆာရီကသူ့ကိုခေါ်ယူဖို့ကြိုးပမ်းနေပြီးသူ့အနေနဲ့စာချုပ်သစ်ကိစ္စမျှော်လင့်ထားပေမဲ့တကယ်လို့အဆင်မပြေခဲ့ရင်လည်းအသင်းပြောင်းရွှေ့ဖို့ပြင်ဆင်ရဖို့ရှိတယ်လို့ဖော်ပြထားပါတယ်။ဒါလီဗာပူးအသင်းကတော့ပြီးခဲ့တဲ့တရာသီလုံးမှာ63ပွဲထိစံချိန်တင်ကစားခဲ့ရပေမဲ့၄ပွဲသာရှုံးခဲ့တယ်။ဒါပေမဲ့ယာဂန်ကလော့ရဲ့အသင်းကဒီနေ့ရာသီပြိုင်ပွဲစုံ16ပွဲကစားပြီး၄ပွဲရှုံးထားတဲ့အချိန်မှာအသင်းရဲ့အခြေအနေကအများကြီးပြန်လည်ပြင်ဆင်ရမယ်လို့ဆိုထားတယ်။ကလော့အနေနဲ့ဒါဝင်နူးညက်က IS နဲ့ပွဲမှာပါဖို့မပါဖို့ကိုမတိကြမသိပေမဲ့ဟိုတနေ့ကပွဲကတော့ဒဏ်ရာကြောင့်ခြံလိုက်ခဲ့တာကိုဝန်ခံခဲ့တယ်။နူးညက်ရဲ့အခြေအနေကိုသူတို့စောင့်ကြည့်ရမှာဖြစ်ပြီးတော့ IS နဲ့ပွဲမှာပါနိုင်ဖို့မျှော်လင့်လျက်ရှိတယ်လို့လည်းဆိုထားတယ်။ Manchester United အသင်းက Cristiano Ronaldo ကိုစောင့်ရသည့်ဈေးကွက်မှာပဲထွက်ခွာခွင့်ပြုပွဲရှိတယ်။လက်ရှိမှာ38နှစ်အရွယ်ရှိတဲ့ Superstar ကို Portuguese အခြေစိုက် VI ဆိုတဲ့ Report ရဲ့အဆိုအရ United ကထွက်ခွာခွင့်ပေးပြီးသူစိတ်ကြိုက် Club ကိုပြောင်းရွှေ့ခွင့်ကိုခွင့်ပြုတော့မယ်လို့ပြထားတာဖြစ်တယ်လက်ရှိမှာတော့ခရစ္စတီယာနိုရိုနယ်ဒိုဟာကလပ်သင်းကသူ့ကို suspend လုပ်ထားတဲ့အတွက်
လူငယ်ကစားမတွေနဲ့လေ့ကျင့်နေရတာလည်းဖြစ်တယ်။ United ရဲ့နောက်ခံလူ Rafael Varane က Chelsea နဲ့ပွဲမှာဒဏ်ရာရရှိသွားတဲ့အတွက်ကွင်းပြင်ပကိုထွက်သွားတဲ့အချိန်မှာတကယ်ကိုငိုယူသွားတဲ့အခြေအနေမျိုးရှိတယ်။အဲ့ပွဲမှာ Rafael Varane ဒဏ်ရာရသွားတဲ့အတွက်ကြောင့်ပြင်သစ်နဲ့2022ကမ္ဘာဖလားပြိုင်ပွဲကိုလွဲချော်သွားနိုင်တယ်ဆိုတဲ့စိုးရိမ်မှုတွေဖြစ်သွားခဲ့သလိုလက်ရှိချိန်တွေက Didier Deschamps အတွက်နောက်ထပ်ထိုးနှက်ချက်တစ်ခုလည်းဖြစ်တယ်။ဒီချိန်ထဲမှာပဲ Erik ten Hag ကတော့လက်ရှိသူ့အသင်းရဲ့စွမ်းဆောင်ရည်ကလပ်သင်းကအခြေအနေရုံးကန်နေရပေမဲ့အသင်းကြီး၄သင်းနဲ့ပွဲမှာဆယ်မှတ်ရယူနိုင်တဲ့သူကစားမတွေကိုချီးကျူးလိုက်ပါတယ်။ United အသင်းအနေနဲ့စိတ်ပိုင်းဆိုင်ရာအများကြီးပြောင်းတဲ့တိုးတက်လာသလိုအရင်တုန်းကဒီလိုရလက်မျိုးတွေကိုရဖို့ရုံးကန်နေရတဲ့အချိန်သူတို့သင်ဟာပုံစံကောင်းတစ်ခုကိုစတင်ချင်းကပ်နိုင်ပြီလို့သူကချီးကျူးလိုက်တာလည်းဖြစ်တယ်။ Arsenal သင်ရဲ့နီးပြမိခဲအာတီတာကနောက်ခံလူစင်ချန်ကိုတယောက်ပြန်ကစားနိုင်ဖို့နှိစက်နေပြီလို့ဆိုထားပေမဲ့ဒီတစ်ပတ်ပွဲစဉ်တွေကိုတော့ပါနိုင်မှာမဟုတ်သေးဘူးလို့ဆိုထားတယ်။စင်ချန်ကို United နဲ့ပွဲမှာရရှိသွားတဲ့ဒဏ်ရာကြောင့်အခုချိန်ထိနားနေရတဲ့အချိန်သူ့အနေနဲ့ဘယ်တော့ပြန်လာမယ်မသိကြပေမဲ့မကြာမီချိန်တွင်းမှာတော့ပြန်လာနိုင်ဖို့အသင့်ရှိနေပြီလို့အာတီတာကဆိုခဲ့တာပါ။အာစနယ်သင်းရဲ့အဓိကကိုယ်လှယ်ကစားမဖြစ်ခြေစွမ်းပြနေတဲ့ Granit Xhaka ကနွေရာသီတုန်းကမော်ရီညိုရဲ့ကမ်းလှမ်းမှုကိုလက်ခံပြီးရိုမာကိုပြောင်းလို့နီးပါးဖြစ်ခဲ့တဲ့ကြောင့်ဝန်ခံခဲ့တယ်။ဒါပေမဲ့အာတီတာနဲ့စကားပြောဆိုခဲ့ပြီးမှဒီသင်းမှာစံနေဖို့ဆုံးဖြတ်ချက်သူ့ရဲ့ဆုံးဖြတ်ချက်မှန်ကန်ခဲ့တယ်လို့ဆိုထားတယ်။အာစနယ်သင်းကတော့လက်ရှိမှာ Eintracht Frankfurt ရဲ့အသက်23နှစ်ရွယ်ပြည်သစ်ဘယ်တောင်မှကစားမ Ivan Dicker ကိုခေါ်ဖို့လုပ်နေတယ်။ London Ebrey Standard ရဲ့အဆိုအရArsenal သင်းက Eintracht Frankfurt ကစားမကိုဆက်သွယ်ထားပြီးဖြစ်သလို agent ကတဆင့်ခေါ်ယူနိုင်ဖို့နီလန်နေရှာဖွေလည်းရှိတယ်လို့ဖော်ပြထားပါတယ်။ Chelsea အသင်းကလည်း Wilfried Zaha ကိုအလွတ်ပြောင်းရွှေ့ခြင်းနဲ့လိုချင်လည်းရှိတယ်။ Zaha ကိုယ်တိုင်ကရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမှာဖြစ်သလို Palace နဲ့သက်တမ်းတိုးဖို့မသေးကြသလိုသူ့အနေနဲ့ထိပ်တန်းကလပ်အသင်း6သင်းကိုပဲရွေးချယ်မယ်လို့ဆိုထားတဲ့အချိန် Chelsea ကသူ့ကိုအဓိက target ထားနေတာလည်းဖြစ်တယ်။ Everton အသင်းက Chelsea ရဲ့လူငယ်ကစားမ Amando Broya ကိုခေါ်ချင်လည်းရှိတယ်။ Broya ဟာ Chelsea သင်းမှာတိတ်ပါဝင်ခွင့်မရပေမဲ့ Everton ရဲ့နီးပြလမ်းပတ်ကတော့ Broya ဟာအလားအလာရှိတဲ့လူငယ်တယောက်ဖြစ်တဲ့အတွက်အသင်းရဲ့တိုက်စစ်ပိုင်းအတွက်အားဖြည့်ချင်တာလည်းဖြစ်တယ်။ Chelsea သင်းရဲ့နီးပြ Graham Potter ကတော့ Angolo Kanté ရဲ့ contract စာချုပ်ပေါ်ကိုစိုးရိမ်ပူပန်မှုမရှိဘဲသူ့ရဲ့ဒဏ်ရာကိုသာကျွန်တော်တို့ယူဆိုင်လေးရှိတယ်လို့ဆိုထားပါတယ်ချက်စီသင်းကဟိုတနေ့ကနောက်ကျချေပါကိုနဲ့မန်ချက်စတာယူနိုက်တက်ကိုတည်ချသွားတဲ့ပွဲမှာကလပ်သင်းနေနဲ့ပွဲပီးကန်နီမှာပဲအနိုင်ကိုးတွေမထိန်နိုင်တဲ့အခြေအနေမျိုးကိုပြန်လဲပြင်ဆင်ပြီးတော့သုံးသပ်ရတော့မယ်လို့ပေါ်တာကဆိုထားတယ်ထော်တန်ဟော့စပါသင်းရဲ့နီးပြအန်တိုနီယိုကွန်တီကရာဒီကိုမှာဂျူဗန်တက်စ်ကိုပြောင်းသွားပွဲရှိတယ်လို့သတင်းတွေမှာဖော်ပြလျက်ရှိတယ်။လက်ရှိမှာတော့သူရဲ့ကလပ်ဟောင်းကမတ်အယ်လီဂရီနီယာပါရာဒီကိုမှာကွန်တီကိုနီးပြဖြစ်ခံအပ်ဖို့ကြိုးပမ်းလျက်ရှိလို့အန်တိုနီယိုကွန်တီအနေနဲ့လက်ရှိနေထားရာထော်တန်နဲ့ရာဒီကိုမှာစာချုပ်သက်တမ်းကုန်ဆုံးတဲ့အခါသက်တမ်းတိုးဖို့ထက်သူရဲ့ကလပ်ဟောင်းကိုပြန်သွားပွဲရှိလို့ဆိုပါတယ်အန်တိုနီယိုကွန်တီကထော်တန်ရဲ့နီးပြဖြစ်ပေမဲ့ဂျူဗန်တက်စ်ကိုပြန်ကြည့်နေတဲ့အဓိကအချက်ကဒီကလပ်မှာသူဟာဂန်ဝင်ကစားမတစ်ယောက်ဖြစ်သလိုစီးရီးအမှာ3ချိန်ဇက်တိုက်ချန်ပီယံဖြစ်အောင်ဆွမ်းဆောင်ပေးထားတဲ့အတွက်သူကပြန်ကြည့်နေလို့ဆိုထားတယ်တကယ်လို့စပါဘက်ကအန်တိုနီယိုကွန်တီထွက်သွားခဲ့ရင်သူ့နေရာမှာအစားထိုးမဲ့သူကမော်ရီစီယိုပိုချက်တီနိုဖြစ်တယ်လို့သတင်းတွေမှာဖော်ပြလာတယ်ပိုချက်တီနိုကဟိုတနေ့ကဗီလာနီးပြရာထူးကိုပယ်ချထားသလိုစောပိုင်းတုန်းကလည်းနီးစ်ရဲ့နီးပြရာထူးကိုပယ်ချထားတဲ့အတွက်ထော်တန်ကကွန်တီနီယာမှာအစားထိုးခြင်းတွေလည်းဖြစ်တယ်ထော်တန်ဟာဂျူဗန်တက်စ်ရဲ့ကွင်းလယ်ကစားမဝက်စတန်မက်ခန်နီကိုလိုချင်လည်းရှိတယ်24နှစ်ရွယ်ရှိတဲ့ဒီကစားမကိုတကယ်ကိုစောင့်ကြည့်နေပြီးတော့ဂျူဗန်တက်စ်ကယူရိုတန်း30ဈေးသတ်မှတ်ထားတာလည်းဖြစ်တယ်အက်စတန်ဗီလာအသင်းကတော့ထိပ်တန်းနီးပြတွေကိုခေါ်ယူဖို့ကြိုးပမ်းမှုအဆင်မပြေတဲ့နောက်စပော့တင်းလစ်ဘွန်အသင်းရဲ့နီးပြရူဘင်အမိုရင်ဆိုတဲ့ထိပ်တန်းလူငယ်နီးပြတယောက်ကိုစိတ်ဝင်စားလည်းရှိတယ်ဒါပေမဲ့စပော့တင်းကသူ့ရဲ့နီးပြကိုစံချိန်တင်ယောချင်းဝေတောင်းဆိုထားပြီးသူ့ရဲ့ယောချင်းစာချုပ်ကပေါင် 26.3 သန်းပါတကယ်လို့အဲ့ယောချင်းစာချုပ်ကိုပေးပြီးခေါ်မယ်ဆိုရင်ဖြင့်သူဟာကမ္ဘာမှာဈေးအကြီးဆုံးပြောင်းရွှေ့ပြရတဲ့နီးပြဖြစ်မှတ်တမ်းဝင်မှလည်းဖြစ်တယ်။ယူကဆေကာတဲ့လက်ရှိမှာရယ်မက်ဒရစ်ရဲ့တောင်ပံကစားမမာကိုအဆန်စီကိုလိုချင်လည်းရှိတယ်။26နှစ်သားစပိန်ကစားမကရာဒီကိုမှာစာချုပ်သက်တမ်းကုန်ဆုံးမှဖြစ်တယ်။ဘယ်သေးကိုပြောင်းလဲမသိကြပေမဲ့လာလီဂါကလပ်တီတွေကသူ့ကိုလိုက်နေသလို CDA ကလည်းစိတ်ဝင်စားတဲ့အချိန်ယူကဆေကာအဆန်စီကိုပရီးမီးယားလိဂ်ကိုခေါ်ယူဖို့ကြိုးပမ်းနေတာပါ။ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားကစားတဲ့မှာအားလုံးကျေးဇူးတင်ပါတယ်။ရီရိုပုံအောင်ရမြည်